落花朵朵地，点点星星多遥远，妈妈家过的是哪片天？俄罗斯。给高米，达苏因，吉诺罗塞多亚奥。大家吉诺罗迪尼亚嘛，看起来，你松山对上前个看下面讲，文言道的耶稣个多都不上多母语，耶稣的一些历史不冷，阿撒哈拉个嘛东上边那边嘛，莫得钱都要多母语的。给，克多哈。多的多呀比妈那个松山对上了没他把这样勒死了怕呀他妈的妈妈妈妈谢谢呀没得哭那就拿了我这蹦的地皮的就拿了勒都够几笔了就拿了六的啦昂勒怕呀他妈他想看到我谢谢把了我们勒继续我们就拿看到我谢谢继续我们了ခရစ်တော်လိုပဲလောက်ရမယ်လေကျွန်တော်တို့လေ။နော်။ငါလုတ်တလို့မလုံနဲ့။ငါပြောတလို့လုတ်ဆိုတာတော့လောကသားတွေရဲ့ကျမ်းစာ။ဖျားကျမ်းစာတော့ငါလုတ်တလို့လုတ်ဘယ်သူကငါလုတ်တလို့လုတ်ပါလို့ပြောရဲတာလေ။ပေါ်လို့လေ။ငါဒီခရစ်တော်နေတူခရစ်တော်နေတူကျင့်တဲ့ကဲတော့တင်းတို့လည်းငါနေတူကျင့်ကြလောတဲ့။အခုအများဆုံးတော့ခရစ်ယာန်တွေတင်းတို့ဆရာတွေကငါကျင့်တယ်လို့မကျင့်မငါကျင့်တယ်လို့ကျင့်ပါလို့မပြောရဲကြအောင်မကြောက်လဲမကောင်းလို့လေနော်ကဲခရစ်တော်ကတော်တော်ပို့ချင်းခံရတယ်ရက်ပေါင်း40အဲ့ဒါဟာမှတ်တမ်းတင်တာလားကျွန်တော်တို့လည်းအစာရှောင်ခိုင်းတာလားကျွန်တော်အစာရှောင်ခိုင်းတာလည်းရက်ပေါင်း40ကျမ်းစာမှာရက်ပေါင်း40အစာရှောင်ပါဆိုတာရှိသလားမရှိဘူးဒါကြောင့်ကျွန်တော်တို့ရှောင်တိုင်းရှောင်ပါမရှောင်ဖို့ရမှာမဟုတ်ပါဘူးဟုတ်တော့မလားเอ้ตะเย่นะเย่ตองเย่เซเย่เออช่างรู้อย่าบาเรโกตัดไหนตะหลอกดาบีเมมะยะมะกะมะช่างเน่เนาะจนอติบิ2หยอกหลอกတော့ก้องๆติเด้จนโกไรเนาะไม่ตุ่ยบุจ้าดาเลยเมมะบีมาตีตวาจ้าดาเยปอง40ซาช่างเนาะตะคันเน่มะถ่าတော့ตีวาไม่อยู่ไหนเอ้อละจองเอ้อละမျိုးก้องดาล่ะไม่ก้องอู้เอ้อละลุกไข่น่ะหมอช่างไหนก้องบาเรได้แม้มะโอ้เอ้อดิอะเย่ปอง40ซาช่างเด้ด้วยจอกตะกูจี้ยามิหุดล่ะအစာမရှိလို့တကူကြီးတာမဟုတ်ဘူးဝိငင်တော်တွေကျွန်တော်တို့ရပါလေတကူအဲ့ဒါသိရမယ်ဝိငင်တော်တွေတကူဖြစ်တယ်နားတော့မှမသိတဲ့ချိန်မှာသူ့ကိုသွေးဆောင်တော့မယ်ဘယ်ချိန်မှာသွေးဆောင်တာလွယ်ဆုံးလဲဆိုတော့မစားတဲ့ချိန်မှာနော်လူအားနေတဲ့ချိန်မှာသွေးဆောင်ဖို့လွယ်ဆုံးပဲဒါကြောင့်ခင်ဗျားတို့စားလာပြီဆိုရင်တတိထားနော်အရင်စားလာပြီဆိုရင်တွိတ်ကြရအကုန်လုံးမလုပ်တတ်တယ်လေစားတတ်တယ်မလုတ်တင်တာတွေလည်းပါလေလုတ်တတ်တယ်နော်မြန်မာစကားပုံရှိတယ်လေငိုက်မရှက်နော်ကြိုက်မရှက်နော်ငတ်မရှက်ငတ်လည်းမရှက်ဘူးငတ်တဲ့လူတွေလည်းပါပဲလေရှက်ဘူးငတ်လာပြီဆိုရင်အရန်စိတ်ဆိုးတယ်ဘာမဆိုလုတ်ရဲတယ်ဒါကြောင့်ဒီမှာငတ်တဲ့ချိန်မှာဘယ်လိုလုပ်ရမလဲဆိုတဲ့ဥစ္စာခရစ်တော်ကကျွန်တော်ပုံသက်တည်ပြတ်သွားလိမ့်မယ်ငယ်ဆုံးထိုအခါဆုံးဆန်းသွေးဆောင်တော်သူတွေချင်းကွေကိုယ်တော်ရဖျားသခင်နဲ့တားတော်မလေးဧကျောက်ခဲတို့ကိုမုံဖြစ်စေခြင်းကအမိတ်ရှိတော်မူပါဟုလျှောက်လေ၏အရာသူကကျူးရတာလည်းမဟုတ်ဟုတ်တော်မလားအေးဖျားတားတော်မှန်ရင်တဲ့ဘာကြောက်လဲဆိုတော့သာရဏသူကငါချစ်သားပြီလေလို့အတန်လာတယ်ကိုဟုတ်ပြီကောင်းပြီမင်းဖျားသားဆိုရင်တော့ဇုံတော်မှလာပြီလေစုံစမ်းကျွန်တော်တို့လည်းဘောရကင်ဖြစ်ပြီဆိုတော့ဘာလုပ်တော်မှာလဲစုံစမ်းလာတော်မှာGBC မှာတက်တယ်ဆိုတော့ဆိုတော့မှဆန်းတော်မှာဟောရမလားဒါကြောင့်ကျွန်တော်အဲ့ဒီမှာကြောက်ခဲတို့ကိုမုတ်လုတ်ခိုင်းတယ်ကိုတော်လုတ်ပေးတာလည်းမဟုတ်စာရဏအငယ်လေးယေရှုကလည်းလူတွေမုတ်အားဖြင့်သာအသက်ကိုမွေးရည်မဟုတ်ဖျားရခင်မိတ်တော်မို့သည်အားဖြင့်အသက်ကိုမွေးရမည်ကျမ်းစာလာဒီကိုပြန်ပြောတော်မူ၏ဘယ်ကျမ်းပိုက်ထဲရလဲတရားဟောကျမ်းတခန်းကြီးရှစ်အငယ်3မှာအဲ့ဒီမှာယောမောရှိကဣတိလလူတွေစီမှာပြောတဲ့ဥစ္စာဖြစ်တယ်လူတွေဘာဖြစ်မွေးရမလဲမုံကဖြစ်လားကျွန်တော်တို့ကတော့မြန်မာနိုင်ငံသားတွေကတော့မုံဆိုတာကမုံနဲ့အသက်မရှင်ဘူးလေဘာနဲ့အသက်ရှင်ကြလဲထမင်းအေးကျွန်တော်တို့မြန်မာပြည်မှာသာဆိုရင်တော့အဲ့လိုမရေးမှာမဟုတ်ဘူးလူတွေထမင်းအားဖြင့်သာအသက်ရှင်မွေးရတယ်မဟုတ်အဲ့လိုဖြစ်ရမှာ
เอตรุอ่ะม่งซ่าได้မျိုးမလို့ม่งอาဖြင့်လို့ပြောတယ်အဲ့ဒါကြောင့်ကျွန်တော်နားအဲ့ဒီဥစ္စာလေးတွေနားလေဖို့လို့တယ်ม่งอาဖြင့်ဆိုတာထမင်းနားဖြင့်ကျွန်တော်တော့အဲ့ဒါကြောင့်ယခုမှစ၍ဘလောက်ဘဲစာစာစိတ်ရှိလက်ရှိနဲ့နော်နေပါကျွန်တော်သားသဘောကြတယ်ตาကြည့်လေအာတို့အေးအေးဟိုးအလုတ်ကနေပြန်တယ်ညသကောင်မှာသကောင်ပြန်ပြီးတော့ကျွန်တော်တော့ဘာမှမချက်ထားဘူးဒါစိတ်မဆိုးဘူးတော့တို့အေးအေးစစ်စစ်ပဲတခါနဲ့ခေါက်ဆွဲတွေပြုပြီးတော့ရူးရူးတောင်ကမန်းကန်တန်းပြုတ်တာမဟုတ်ဘူးအေးအေးစပြုတ်ပြီးတော့ဘယ်တော့မှအစားတောက်နေတော့ဆိုတော့စိတ်မဆိုးမင်းတို့လှုပ်ချင်သလိုပဲအစ်စလှုပ်ပြီးတော့တခါနဲ့ချက်တက်တယ်ခင်ဗျားတို့ဘယ်လိုလဲအင်းပြန်လာတဲ့အခါမှာတပည့်ချက်ပြီးသားမတွေ့ရင်စိတ်ဆိုးတဲ့လူတွေလက်ထောင်ထောင်လိမ့်မယ်အာကြီးဟုတ်တော့မလားလူအများစုကတော့စာရင်စိတ်ဆိုးတတ်သလားစိတ်ဆိုးတယ်နော်ရံမဖြစ်သင့်မင်းနဲ့တနည်းကောင်ဘာလုပ်တာလဲလို့အိမ်မနေတဲ့လူကဘာလို့တတ်တယ်လဲစိတ်အဆူရတယ်ဆူတတ်တယ်ဒါကြောင့်ကျွန်တော်တို့လူဒီထမင်းအဖြစ်သားလင်းအသက်ရှင်ရဒီမဟုတ်တယ်အဲ့ဒါကြောင့်အစာအတော့အဖြစ်လူကြဆုံးတာကဘယ်နေလဲအစာတော့ပဲယုံသလားဘာကြောင့်လဲဆိုတော့ကျွန်တော်ဒုက္ခရောက်တာလည်းဘယ်သူကြောင့်လဲဤဝကတတိစားလိုက်လို့သူစားရလဲမဟုတ်ဘူးဤဝါနောဤဝါနောမလွယ်ဘူးဟောအာဒနာလဲသဘောတူတယ်သူလဲစားပလိုက်တယ်လေအာဒနာတော့စားနေတော့မှမမြုပ်ခင်မှာဖယားကမိသွားတော့ဘယ်နာမှာတစ်နေတာလဲဟေးလေစလုံးမှာဟေးအဲ့ဒါကြောင့်အင်္ဂလိပ်တွေအစင်ဒီဥစ္စာကိုဘာခေါ်လဲစလုံးကိုအာဒအဒမ်စ်အပယ်လို့ခေါ်တယ်နော်ဆရာမိမတွေကဘာကြောင့်မရှိတာလဲဒီမှာမြူပြီးသွားပြီလေတို့ကဘိုက်ထဲရောက်သွားပြီလေအဲ့ဒါကြောင့်ကိုဝင်ဆောင်တာအဲကိုဝင်ဆောင်တဲ့ကိစ္စကိုအစားတော့မပြောဘူးလေအဲ့ဒါစားပြီးမှပဲပြောတယ်ဆိုတော့အဲ့ဒါကြောင့်မြူသွားလို့ချင်းတယ်နော်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ကျမ်းစာအဖြစ်ခရစ်တော်ကကျမ်းစာနဲ့ပဲဖြည့်တယ်ကျမ်းစာဒီဘာကြောင့်ခရစ်တော်သုံးတယ်လဲဆိုတော့တန်လက်တကာတို့ထက်ပါဖြစ်တာလေထက်တယ်ရန်တို့ကိုတိုက်ဖို့ရကောင်းဆုံးဖြစ်တယ်တာဖရာသခင်တားတော်တောင်မှကျန်းစာအသုံးပြုတ်တယ်ဆိုရင်ကျွန်တော်တို့မသုံးသင့်မလားကျန်းစာကိုသုံးပြုတ်တဲ့နော်ခော့မှာပုံမှန်တတ်တယ်လို့ဗောဘယ်ပုံမှန်အရအဲ့လိုညွှန်းလိုက်တော့ဘယ်တော့မှပြန်ချေပါလို့မလွယ်တော့အဲ့လိုပဲကျန်းစာကိုပိုင်ရမယ်နော်ဒါကြောင့်ကျွန်တော်ကျန်းစာသင်နေတာအခုလေခင်ဗျားတို့နားရလို့လာရင်တော့အကျိုးရှိမှာမဟုတ်နားရပြီးတော့လာတာလားနော်ကျင့်သုံးဖို့ရနာကြတာလားနားရတာလားအဲ့ဒါဆိုရင်တော့အရာတော့ပြည်မယ်အရာဒါတွေးပြီးတော့နောက်ပြန်မေ့သွားမယ်နော်မှတ်ထားနော်နောက်ဆိုရင်တော့ကျန်းစာလေးယူလာပါမှတ်စုလေးလေးယူလာပါနော်နောက်ပြီးတော့အငယ်ငါလက်ရနေမအောင်ဘူးအစာနဲ့မအောင်မြင်ဘူးဘယ်တော့လဲတာဦးရောင်းလိုက်တာအစာကြောင့်အေးတော့ဟောနော်မလားအေးတော့ကတာဦးရာကိုဘာနဲ့ရောင်းလိုက်တာလဲအစာတော့ဘယ်တော့လဲဘယ်တော့လဲအစာတော့ကြောင့်မိမတောင်မှရောင်းလိုက်တာအဗရာဟံလေခနာပြိနိုင်အစာငတ်မှုခံပါတဲ့ခါမှာသူဘယ်သွားလဲအေဂုတ်လိုပြေးသွားတယ်သူမိမကိုအေဂုတ်တို့လိုတွေချစ်မယ်ကြိုက်မယ်ယူချင်းမယ်ဆိုတာတိသလားအဖွားရင်တော့အဲ့ဒီရွယ်မှာဘယ်လောက်ရှိပြီလဲ65လောက်ရှိပြီ65လေတူက85 65ဖွားရေးကိုလေကျွန်တော်စင်မှာဆိုရင်65ပါပြီလေဖွားပဲအဲ့ဒါကိုတာမန်လူကကြိုက်တာမဟုတ်ဘယ်သူကကြိုက်တာလဲရှင်မကြီးနာကြိုက်တယ်ကျွန်တော်ကြည့်ရတာအေကုတ်တို့လူတွေရဲ့ရုပ်ဆိုးလို့လို့ထင်တယ်မဟုတ်ရင်လဲစာရအယုတ်ချောလို့လို့ထင်တယ်65အဖွားကြီးကိုတော့မှချစ်သေးတယ်နော်နော်ကြီးစမ်းတာမန်တို့ကယူတာမဟုတ်ဘူးရှင်ဘရင်ကိုယ်တိုင်ကဘာလုပ်တာလဲလို့ချင်းတယ်အဲ့ဒါကိုသူအာဗရာမသိဘူးလားမင်းကြောင့်ငါ့ကိုတတ်ပြီးတော့မင်းကိုတော့ယူကြလိမ့်မယ်လို့မပြောဘူးလားအဲ့ဒါတိရတာနဲ့သူဘာကြောင့်ဆင်းသွားတာလဲအစားတောက်ကြောင့်ပဲဘယ်တော့လဲအစားတောက်နောက်လိုက်တဲ့အတွက်ကြောင့်နော်တမိသားဆုလုံး
လီပါပြုတ်သွားတာလေတည်ကုန်ဆုံးကုန်တာနော်ဘယ်လိုလဲနောမီရူမီသားစုလေအစာတောက်ကြောင်နော်အစာတောက်ကြောင်ဘယ်လည်းမြို့မှာစာခေါင်းပါတဲ့အခါမှာနောဘုံဘာပြေကိုသွားတာလေဘာနောက်လိုက်သွားတာလေအစာတောက်နောက်လိုက်သွားတာအဲ့ဒါကြောင့်ယောက်ျားမှန်သမျှနော်အလီမလက်မဟာလီယုခေလီယုသုံးယောက်စလုံးတေးကုန်တာနောမီရောကျန်ရစ်တယ်အဲ့ဒါကြောင့်အစာတောက်နောက်လိုက်တဲ့လူတိုင်းဒုက္ခရောက်တယ်ကျွန်တော်တို့ရောဒီမှာဘာလာလောက်တာလဲဒီမြို့မှာအစာတောက်နောက်လိုက်တယ်မလားဒါကြောင့်ကျွန်တော်တို့ဖယားကြောင့်မှန်မှန်ပြန်တက်ရမယ်နော်နောက်ကပတ်တော့ဘာလို့ ਆ မှာလဲပြန်လေးလာရမယ်ကျွန်တော်တို့အစာအတော့နောက်ကိုမလိုက်ရအောင်နော်စားတော့နောက်မလိုက်ရအောင်ကဲကောင်းပြီနောက်တော့မှအငယ်ငါဖတ်ရအောင်ထိုအခါမာနတီယေရှုကိုတန်ရှင်းတော်မြို့တော်သို့ဆောင်းသွား၍ဗိမာန်တော်ရဲ့ထွတ်၌တင်ထားပြီလျင်ကျမ်းစာလာတွေကကောင်းကင်နမန်တို့အားတင့်ဖို့မာထားတော်မူသည့်ဖြစ်၍သည်နှင့်ခြေကိုကြောက်နှင့်မထိမခိုက်စေခြင်းကသူတို့တွင်တင့်ကိုလက်နှင့်ခြေမခြေအနှင့်မဆခြေပင်ကြလိမ့်မည်ဟုလားအေးထို့ကြောင့်ဘုရားသခင်သားတော်မလီကိုကိုကိုအောက်သို့ချလိုက်တော်မူပါဟုလျှောက်လေ၏စာရဏဘာသုံးပြုတာလေဒီတစ်ခေါက်တော့ခရစ်တော်ကကျမ်းစာသုံးတယ်ဆိုတော့သူလည်းငါလည်းရပါတယ်ဆိုတော့မှဘာသုံးတာလဲကျမ်းစာကိုအသုံးပြုတာကျမ်းစာနဲ့သူ့ကိုထုတာအဲ့ဒါခါမှာခရစ်တော်ကအဲ့ဒါကြောင့်ကျွန်တော်တို့လည်းအဲ့ဒါလိုသာဒနာနီးမျိုးစုံနဲ့ကျွန်တော်တို့ကိုဘာလို့မှလဲသုံးလိမ့်မယ်နောက်တော့မှခရစ်တော်အဲ့ဒါသာဒန်90နဲ့တစ်အငယ်7နဲ့7နှစ်ကိုကူကားခြင်းဖြစ်တယ်သာတတော်မှကျမ်းစာလွတ်ချက်တယ်ခင်ဗျားတို့ကကျမ်းစာတလို့တပေါ်မှမရဘူးဆိုတော့သာတန်ကိုတော့မမိဘူးနော်ကျွန်တော်ကျမ်းစာအလွတ်ရရမှာလေကျမ်းစာလို့ရရမယ်။ကြည်ဖာများလို့တော့အကုန်လို့ရအကုန်ပါပဲ။ကဲနောက်တော့မှဆက်ဖတ်ရအောင်။ယေရှုကလည်းတင်းနှင့်ဖျားသခင်ထာဝရဖျားကိုတင်းနှင့်အစုံအစမ်းမပြုတ်ရဟုကျမ်းစာလာပြန်တည်ဟုမိန့်တော်မူ၏။ဘယ်ကျမ်းထည့်ရလဲ။တယောကျမ်းမဲ့ခန်းကြီး6ငယ်16မှာဖျားကိုမစုံစမ်းနဲ့။ဘယ်သူလဲကျမ်းစာထဲမှာဖျားစုံစမ်းတဲ့သူအထင်ရှားဆုံး။သိလား။ကြည့်တော်မူဒါကျွန်တော်ကြည့်တော်မူဖြစ်ခြင်းဘုရားမစုံစမ်းခြင်းဘုရားစုံစမ်းခြင်းလားကြည့်တော်ကဘုရားရခင်ကိုစုံစမ်းတယ်လေဒါနဲ့တောင်ကြောက်သေးတယ်နောက်ဘုရားကိုမစုံစမ်းရဘူးဘုရားပြောသလိုပဲလုပ်မယ်ဆိုပြမယုံရမယ်အခုကျွန်တော်လဲမနိုင်မနှင်းကြီးအလုပ်တွေကိုကျွန်တော်ဘုရားကိုယုံပလိုက်တာပဲအခုဒီအသင်းတော်လဲကျွန်တော်မထမ်းနိုင်လေးတယ်အစအိုးဆိုရင်လည်းပူဆိုးသေးတယ်ကျွန်တော်ကမတတ်ဘူးเนาะနောက်တော့မှဖယားကိုပဲအကုပ်လိုက်တယ်အာဖယားရဲ့ခင်ကကေတင်တော်သူကိုလုတ်ပေးလိုက်တယ်ဖယားကိုခင်ဗျားတို့မှလည်းပြန်သာတွေ့ရင်ကြောက်ရမလားစိတ်ဆိုးရမလားပြန်သာကြုံတွေ့တဲ့အခါပဲလုံးမလဲအေးအေးစေးစေးဖယားရဲ့ခင်ကိုစောင့်ပါသူ့အနေသူ့ဖြည့်ရှင်းလိုက်မယ်ကျွန်တော်လည်းအကြီးကျယ်တော့မဟုတ်ဘူးဒီဖယားကြောင်းကြီးစောက်မှဆိုတဲ့စာတင်းဆက်နေတင်းတန်မယ်ဆိုတော့အာတော်ကြာတခါဘာမျိုးဖြစ်မလဲကျွန်တော်ကိုယ်တိုင်ကလည်းမလုတ်တတ်ဒါနဲ့လုတ်စာအင်္ဂလိပ်လိုလဲကောင်းကောင်းမရဆိုတော့ဘယ်လိုလုတ်မလဲဆိုတော့ငွေရလဲမလုတ်မလောက်ဟာလုတ်မိတာမှားသလားအဲနည်းနည်းပါပါကျွန်တော်နည်းနည်းပါပါလေးပဲအကြီးကျယ်တော့မဟုတ်ဒါပေမဲ့အချိန်တန်လာတဲ့အခါကျတော့နောက်ဖြစ်ချင်တော့စောက်လို့ရသမားတွေရတယ်ဘာဖြစ်နေတာလဲဖြစ်နှဲခေါ်လို့တော့မရဘူးအဲ့လိုဖြစ်တဲ့အခါမှာအာကျွန်တော်မှားပြီလားเนาะဒါနဲ့အခုဆရာမိုက်ကယ်ကနေပြမငါလုတ်ပြီးမယ်အကုန်လုံးတာဝန်ယူပလိုက်တော့ကျွန်တော်ပေါ့လိုက်တာဖိုင်ရသခင်ကအကုန်လုံးပြင်ဆင်ပေးလိုက်တယ်ကျွန်တော်ဟိုးမိကိုဘယ်လိုလုတ်သွေးမလဲဆိုတဲ့အခါမှာကိုဗန်ထန်းကလာပြီးတော့သူ့ဟာနဲ့သူပဲဟိုးကျွန်တော်ကတာမူဆက်လိလေတာဝယ်ရထင်းနဲ့ကျွန်တော်လည်းမဝယ်ဘူးဆိုတော့အဲ့ဒါမျိုးလေးပြတ်သွားတယ်လေအဲ့ဒါခါမှာတော့ဝေပြီးတော့စပွဲပေါ်မှာတင်တာတော့လည်းမလဲဘူးအဲ့ဒါမှာဖယားရခင်ကကိုဗန်တန်းကိုလှုပ်ပြီးတော့ကျွန်တော်တို့လည်းမခိုင်မိုးတော့နဲ့တို့ကြည့်တယ်ဒီဥစားတတ်ဖို့မဟုတ်လားဟုတ်တယ်တဲ့တတ်ပြလိုက်မယ်ဆိုတော့သူကတော့ချောက်တတ်နေတာလေသူတို့အတွက်ကလိုလိုလေးကျွန်တော်အတွက်ကခက်တယ်လေအဲ့ဒါကျွန်တော်တို့လေဖယားရခင်ကအကုန်လုံးအဲ့ဒါလှုပ်ပြီးတယ်နော်ဒါကြောင့်
ขมรุเปรตนาจงตุยเย็นไม่ต้องเสียมาโอ้มาเลยพยาธิเขียนมาเน่าแต่เยาเนี่ยเดียวเลยอับปิ้นมาดินเน่พยาธิเขียนตัวเปลี่ยนพิเศษไปเลยนะเจ้าโน่เอ๋อมาตะขาได้เน่พยาธิเขียนกูส่งสันมาพิวาวพยาอิติละลุริยะตะเชิงลงพยาธิเขียนกูบาลุดันเลยส่งสันเดสุรากะนามิกเลขนาปิยาบาตะเชิงลงอะไรไปตองเลยตัวรู้บูบารีอะไรตองตะลุเวคริสต์โตเลทเทกะลุริเลตองเลยน้อเบลูตองตะเลยโอ้ลุงอาทองกูอาสาจูบีเรนเอาไปมากูรู้ว่าจะน้องบาปยานามิกเลขนาปิยาตะเลยฮะตูปิยาลุสาเรวสาตองมาอามนาวพอเราเลยเอลูเวกูรู้ว่าคู่ที่ไหนของจะน้องกูเบชิงที่เลสามเลยคริสต์โดส่วนเลยพูดเบี้ยวไรเลยส์มีน้องอ่ะพูดเบี้ยวนะมามายงมามายงเนาะอีรามีน้องเปียโนนะจะน้องอัดทัดทัดอ่ะค่าค่าพยายามเกมาชิงกูรอขันซายาเลยเบ็ดออกมาจะน้องมามาตละมามาบูพยายามคุยเนี่ยจะน้องเกี่ยงมีพยายามกูส่งสารมาพิวาบูน้าวรามาตัวเตียโฮยอาจารย์คันจิเสชอบอังเงเสชอบกูชอบอังเงเสชอบกูตัวปงไรเดจัพันอังเงชิดจัพันมานาดียิชูกว่าลุนมิลลาสัวโดตองบอดูสองยีอีโลกาในชีนมีอาโดได้ในงานดูกุลกังถูได้ในงานด้วยบงสิสิงกุลกังเปียกหิวยีกุโรดีง่ากูหิวเปียกูเวลินยาคูเปียเลยตมีอาดูกูง่าปีมิฮุสุลียิชูกาเลยเชนซาระง่าเราตัวสุลล์ตีนี่พยายามเขียนถ้าเราพยากรโกกไว้ยามีถูกพยากรกินกูตาวิปยามีจันซาลาดีหูไม่ดมูอีเอร่าเลยเตียวจันขันจีบเราเลยชอบอังเงเสร็จตรงน้าขันจีจะเสอังเงนั่นเสทุกมีจันเทมาเลยชีดีเลยขันจีนั่นเสตรงนั่นเสงามาน้อสรุปคริสต์ดีโลกาบงเสสิงมีอาโลเชนเดสุยไลนี่เดสุยจันโรเบโตโกกไว้นี่ละเลยซาตันเอร่าตีท่านอ๋อเนาะยุคโตกูเกได้ลูรีโลตยุคโตชิมากูเกนี่จนอู้ฉะระหมอโลกะอายาเนาโกไล่นี่เด้สุยินมาต้องยาวุมาซายาวุมาวยาวุซีมาตวายวะโลจนอมาเปียวบ่าวเนาะดาเมดากูเบ้ปรมาอูซาปี้นี่เด้ตะเชิงลงดาตั่วเบ้ลงนี่เด้สุยขะเมียบ่าไล่เด้เปดกูเกนี่ละเล่ซารันกูเกนี่ละ Facebook ชิมาเบ้ตะเชิงลงทายนี่เด้จานซาจี้ดาเล่มะหอวิ่งไปใส่ยามาโฮเวนเน่โลกายาเวชอบจีนี่เร่ส่วนเอร่าขมยาบาลูนี่ละเลยสารันกูกวยนี่มันตีว่าแต่เกี่ยพยาชิมวันนามาเวนเน่โอ้กีตาเวทีวีระตัดชิ้นนู้นตัดชิ้นลงสู้นี่เร่เอร่าเลยสารันกูกวยเร่ตีท่าเนาะบ้ามาสู้ตีท่าตัดชิ้นสู้ระก็มาเก้าหน้าจะนอพิโอรามาวได้ไหมแต่เกี่ยยูเอชเช่นมาชิมเวนเน่พยาชิมวันนามาเวนเน่เอราอภิโอเวลลงนี่เลยวันนาปาเรวสามานเมียลงดาสวินพายาเนี่ยมาใกล้งี้เรวสามาลงเนี่ยวันนาเนี่ยพายาลูโรเนี่ยใกล้งี้เนี่ยติดเก่าได้ไหมพายาลูโรเนี่ยมาใกล้ผู้สิกุวันนากูจะมาบาลูอาทะเลเพี้ยนพายาลูเรลงจโนเลจโนวันนาเรกลงเพี้ยนพายาลูโรเวสังยุดเดได้ไหมพี่ส่งเรลงมองจะนอนเลยมาพี่ส่งเบาตัวต่อเลยโอ้เองเศร้าได้แล้ววานาปลาไรกันจะนอนยันเปียวเลยเนาะจะนอนตะขาเศร้าไรบีสุดเนาะตะนียาโกปีบีสุดเนาะนักขานี่มีรันจีเดตะขาตัดไรบีนักขาจีเดตะเข้าจีเดเปลี่ยนตัวเลยน้อเปลี่ยนจีไรเดอายะไรอายะตาตุ้ยเลยจะนอนเมียรันนักขานักขาจีเดกูปีเดียวสอนเลยน้อไปจะนอนมาจีดอกเอ็ดเลยวาดนาสุราอายันอารมณ์อารมณ์มาชีเดเอร่าพยาอารมณ์เนี่ยใกล้งี้เลยสุดเนาะเก่าเนี่ยได้ไหมอารมณ์เนี่ยมาใกล้งี้วิสุนาบลูดาไปเก่าเนี่ยดัสวีนพยาอารมณ์ก็ลอยเองลูกทำยังไงฮะสารันกูกูเวชินพิเตได้เจ้าจโนรุตรีธานนาวิโรสพยาอังเงสารณะเอร่าบาโกสุโลชินพิเลสโรกาตู้กูตะกูเปียค้ายเนี่ยเลยไม่มันดอกทุกอันนี้คงค้ายน่ะบาลุดาเลยตะกูเปียค้ายเนี่ยมองเลยตู้กูตีเจ้าจันดาเลยคงชาไลตีตัวมาเลยมองเห็นเลยตะกูเปียค้ายน่ะนารามาอาสาเต้าส่วนเลย
อ๋อไอ้ห่าหลูไรงะจ่ายเตื้อษามาซ้ามาตอกเบ้เนี่ยไม่เนนายอูมะตอกมาตีละส่องมั้ยจนโจ้จ้ําซ่าก็บาเลยพะยาเปียวด่าတော့ตีละส่องมาอูมะตอกมั้ยเบยอะอีเบยหายงมาแหละตีละยินส่องมาล่ะอูมะยินตอกมาล่ะตีละยินส่องสโลราพะยาหลูรอยินชาดามะพะยาก็จุยเลยมั้ยဒါကြောင့်တကိုးလဲပြဖို့မကြိုးစားနဲ့တကိုးမပြတဲ့ပြပြเสียမလို့ဖះမစုံစမ်းရအောင်နောက်တော့ဒီလောကဘုံစိစိန်တွေကိုလဲမလူချင်နဲ့ဖះကထိုက်တာလို့ပေးတဲ့ချိန်ရှိလိမ့်မယ်ဖះလေးကိနကောင်းကြီးနဲ့ပေးလိုက်လဲတရိထားမပြိသွားဖို့ကောင်းကြီးပြိရင်တော့နော်ဘာမှမလုပ်ရှားနိုင်မယ်နဲ့လက်ပဲရက်ကရက်ကနဲ့ခြေတော့နေမှာအဲ့ဒါပဲပြိသွားမယ်နော်နောက်အဲ့ဒါကြောင့်ကျွန်တော်တို့တရိထားရမယ်အငယ်ဆက်တဆက်တည်းသူအခါမာနဒီအထာတော်မှထွက်သွား၍ကောင်းကင်တမန်တို့တွေချင်းကလျက်လုတ်ကြွေးကြ၏ကြည့်စမ်းသူစာတဲ့စာကိုကောင်းကင်တမန်တွေကမလုပ်တာလဲဒါကောင်းကင်တမန်တွေကအဲ့ဒီမှာသာဒနာသွေးဆောင်နေတော့ဘယ်မှာရှိတာလဲသူတို့မတော်သေးမဲနဲ့ကြည်နေတယ်လေအေးအောင်မီမီဆိုတာသူတို့ကျူးမွေးလိုက်တယ်ထိုက်တန်ဇော်နဲ့ကျူးမွေးလိုက်တယ်နော်ကျွန်တော်တို့လည်းအဲ့လိုဖြစ်မှာပါနောက်တော့မှဆက်ဖတ်ရအောင်ဆက်နှစ်ယောဟန်ဒီထောင်ထဲသောယောက်ျောင်းကိုယေရှု၏ကြားလျင်ဂါလိလဲပြည်သို့ကြွတော်မူ၍နာဇရက်မြို့ကိုစွန့်သွားလျက်ဇဗလုန်ခရိုင်နာသလိခရိုင်ကြားတွင်အာိုင်နှင့်နီးစပ်သောကာဗရနနောင်မြို့ကာမိယနောင်မြို့သို့ရောက်၍နေတော်မူ၏တဲ့အာိုင်ရဲ့အနောက်မြောက်ပိုင်းမှာပဲနော်ဂါလိလဲယောဟန်ကတော့သူ့ရှိတော်ပြီးရတော့မလုပ်နေပြီလဲထောင်ရောက်နေပြီဘယ်သူကထောင်ချတာလဲဟေရော့ဒ်ကမကြောက်လဲဆိုအဲ့ဒီဟေရော့ဒ်ကသူ့ရဲ့ညီသူ့ brother ရဲ့မိန်းမကိုသိမ်းတဲ့အတွက်ကြောင့်ယောဟန်ကမကောင်းဘူးအဲ့ဒါမျိုးကမကောင်းဘူးလို့ပြောတဲ့အတွက်ကြောင့်သူ့ကိုအချိတ်ဆိုးပြီးတော့မလုပ်လိုက်လဲထောင်ချပလိုက်တယ်နောက်ပိုင်းကျတော့သူ့ကိုမလုပ်လိုက်တယ်လဲတတ်ပလိုက်တယ်အာမာဒေခန်ဂျီဆက်တစ်မှာကြည့်နော်သူ့ကိုမလုပ်နိုင်လဲခေါင်းဖြစ်လိုက်တယ်အဲ့ဒါဆက်တစ်ရောက်မှရောက်ခရစ်တော်ကဇာဘလုန်ခရိုင်နာသလိခရိုင်အဲ့ဒီနေရာတွေဟာနော်ဇာဘလုန်နဲ့နာသလိတို့ဟာဆိုရင်ထင်ရှားတဲ့အမျိုးမဟုတ်ဘူးဣသီလထဲမှာလေအဲ့ဒီနေရာကာအိုင်နာမှာရှိတဲ့လူတွေအဲ့ဒီမှာကာကပြတ်နောင်မြတ်တို့ရောက်လဲရောက်တော်မူတယ်နော်အငယ်ဆက်လေဤအကြောင်းအရာကပရောဖက်ဟိရှာရဲ့နှုတ်ထွက်ပြည့်စုံမိအကြောင်းဒီနှုတ်ထွက်ချက်ဟောမှုကဇာဘလုန်ခရိုင်နဲ့နာသလိခရိုင်ဒီဟုသောအိုင်နာလျှောက်တော်တော်လန်ယော်ဒန်မြစ်တစ်ဖက်တပါးမျိုးသားနေရာဂါလိလဲပြည်မောင်မိုက်ထဲမှာရှိနေသောလူများတို့သည်ကြီးစွာသောအလင်းကိုမြင်ရ၍တေမင်း၏နိုင်ငံတွင်ရှိနေသောသူတို့၌အလင်းပေါ်ထွန်းလျက်ရှိသည်ဟုဟောထားသည်။အဲ့ဒါဘယ်ထဲကလဲ။ဟေရှာကိုအငယ်၁တဲကနေ။နော်။လူတွေဟာအဲ့ဒီဇာဘလုန်နာသလိခရိုင်တွေဟာအီတီလာလူမျိုးတွေထဲမှာလူမျိုးငယ်ပေါ့နော်။လူမျိုးကြီးကဘယ်သူတွေလဲ။ယူဒာနောက်ဒုတိယတွေဘယ်သူလဲ။အေဖရမ်တော့နော်။Ephraim Ephraim ဘယ်သူရဲ့သားလဲယောယောသရဲ့သားနော်ဘာကြောင့်ယောသသား Ephraim ကြီးလာတယ်လဲဆိုတော့ယောသကဘုရားကယူဘုရားယုံကြည်လို့လို့လေအဲ့ဒါကြောင့်သူယောသကြီးတဲ့အတွက်ကြောင့်သူ့သားနှစ်ယောက်ကိုလူမျိုးကြီးနှစ်မျိုးနဲ့လုတ်ပလိုက်တယ်လေနော်ယောသကြောင့်ပဲအဲ့ဒါသူ့ဖခင်ကြောင့်နော်လူမျိုးကြီးနှစ်ဖြစ်လာတယ်နာသလိနဲ့ဇာဘလုန်တွေရတော့တို့တို့အထင်ကြီးချင်းမခံရအောင်မောင်မိုက်ထဲမှာဘာလို့နေကြလဲထိုင်တာနဲ့တင်စားတယ်တီမင်းအရိတ်အောက်မှာတီမင်းအရိတ်အောက်မှာဘာလို့နေကြလဲထိုင်နေအဲ့ဒီလူတွေကအလင်းကြီးဘာဖြစ်လာလဲအဲ့ဒါဘယ်သူပြောတာလဲအလင်းကြီးတွေ့တယ်ဆိုတာကခရစ်တော်လीခရစ်တော်ဟာကျွန်တော်တို့ရဲ့ဘာလဲအလင်းခရစ်တော်ငါဒီလောကအလင်းလို့ပြောတယ်လေယောဟန်ခန်းကြီးကိုအငယ်ငါးမှာနော်ခန်းကြီး၈အငယ်၁၁တင်ပါတယ်အဲ့မှာလဲထင်တယ်အဲ့ဒီမှာလဲသူဘာပြောလဲငါဒီဤလောကရဲ့ဘာလဲအလင်းဒါကြောင့်ခရစ်တော်မမီခရစ်တော်မရတဲ့လူခရစ်တော်မအုပ်ဆိုးခိုင်းတဲ့လူတွေကမောင်မိုက်ထဲမှာခင်ဗျားတို့နေသေးတယ်တချို့ကျတော့စီမီရှိတယ်ဒါပေမဲ့မထုံးဘူးမှိန်နေတယ်ဒါဆိုရင်ခင်ဗျားတို့အလင်းမရှိဒီအခန်းထဲဝင်တဲ့ခါဘယ်လိုဝင်ကြမှာလဲဒီလိုပဲစန်တဝါဝါနဲ့အလင်းရှိတဲ့ခါထွက်ပြေးသွားမယ်ပြေးပြီးတော့ကလေးတွေဆိုရှောက်ပေးနေတာပဲ။ဘာကြောင့်မထိတာလဲ။အလင်းကြောင့်ဟောတော့မလား။အလင်းရှိတဲ့လို့နဲ့အမှောင်ထဲမှာအယမ်းကွာတယ်နော်။
အမောင်သေးမှာဆိုရင်စန်တဝါဝါနဲ့အခုအင်္ဂလိပ်စကားမတတ်တဲ့လူကတော့စန်တဝါဝါနဲ့အမောင်သေးမှာနေတယ်လို့ပဲအင်္ဂလိပ်စကားတတ်တဲ့လူတွေကတော့အလင်းသေးမှာနေတယ်လို့ဖြစ်တယ်နော်ပိုက်ဆံမရှိတဲ့လူတွေကအမောင်သေးမှာနေတယ်လို့ပိုက်ဆံရှိတဲ့လူတွေကအလင်းသေးမှာနေတယ်လို့ဒါတင်စားတာပါကျွန်တော်နော်ဒါကြောင့်ခရစ်တော်အုပ်ဆိုးခြင်းခံရတယ်လို့ခရစ်တော်အဲ့ဒီပြမကျွန်တော်တို့ကိုဥဆောင်နေဆိုရင်ကျွန်တော်အလင်းထဲမှာနေလာလားအမောင်ထဲမှာနေသေးသလားအမောင်သားရအဘယ်လိုတူတည်ရလဲဟိုလိုတွေဘယ်လိုလုပ်ပြောနိုင်လဲအမောင်တော့သူတို့ကတော့မသိဘူးလေဒါပေမဲ့ညီနေလို့တွေဟာဟိုမှာဟောရှိတယ်လှတယ်ဗာရုပ်ဆိုးတယ်ငစ်ပတ်တယ်တတ်ရှင်းတယ်အကောင်လုံးပြောလို့ရတယ်လဲမြင်နေတယ်လေမျက်စိဟာအကောင်လုံးကျွန်တော်မျက်စိသာမရှိဘူးဆိုရင်ဒီလောကကြီးနဲ့ဆက်ဆံလို့မလွယ်ဘူးဒါပေမဲ့မျက်စိရှိလို့ကျွန်တော်တို့မှာကားလဲအမြန်မောင်းလို့ရတာနော်ခင်ဗျာ blind ကြီးကားမောင်းရဲမလားဟုတ်တော့လုံးဝမဖြစ်နိုင်ဘူး blind ကားသူတို့ခြေတော့တဲ့သွားတာတော့သွားနိုင်တယ်ဒါပေမဲ့ကားတော့ blind ကားမောင်းတာကြားဘူးသလားကြောက်အရန်ကြောက်စရာကောင်းတယ်လေမျက်စိမြင်တာတောင်းမှာဒါကြောင့်ကျွန်တော်မျိုးသမီးလည်းတခါနဲ့ငါကြက်မင်းမောင်းတဲ့ငါမျက်စိသိမကောင်းတဲ့ကျွန်တော်တော့ကြီးစိုးတော့ပဲနဲ့တုတ်ထက်အသက်ကြီးတာတခါတခါโอ้จนတော့ကောင်းကြီးအများကြီးခံစားရတယ်။နေပေါင်းများဆိုကွန်ပျူတာကြည့်နေတော့လဲမျက်စိတတိုင်းပဲတည်တတ်တယ်။ခိုင်မြဲတယ်ဘုရားခင်ကြည့်ဆိုတော့ကြောင့်။เนาะကျွန်တော်မှမျက်မှန်လည်းမလို့ဟုတ်တော့နားလည်းပါပြီလေမလေးဘူးကြည့်ဆိုတော့ပဲ။အဲ့ဒါဘုရားခင်ကကျွန်တော် preserve လုပ်ထားတယ်။အဲ့ဒါကြည့်ဆိုတော့ကျွန်တော်ချင်းမွန်းတာမှာကြွားတာမဟုတ်ပါဘူး။ကြွားတာမဟုတ်ဘူး။เนาะကျွန်တော်ထိတ်ငယ်တဲ့လူတွေမျက်မှန်ချင်းနဲ့မရှိနေဘူး။ဟုတ်တယ်မလားအဲ့တော့ကျွန်တော်တို့ခရစ်တော်ရှိတဲ့လူတွေမကဘူးအသုံးပြုတဲ့လူတွေကလင်းသလားလင်းနေဒါကြောင့်မကြောက်တာဒါကြောင့်မကြောက်တာခင်ဗျားညကြတော့ဘာကြောက်တာလဲမှောင်နေလေနေခင်းကြတော့ဘာလို့မကြောက်တာလဲလင်းနေလေအလင်းဆိုတာဒီလောက်ထိကွာတယ်နော်ဟုတ်တယ်မလားညကြရင်အဲ့ဒီနေရာမှာပဲကြောက်တယ်အိမ်ထဲမှာလည်းကြောက်တယ်လေလင်းရင်တော့နေခင်းမှာမကြောက်တော့ဘူးဘာကြောင့်အလင်းကအကုန်လုံးကောက်ကွယ်လိုက်တယ်ဒါကြောင့်ခရစ်တော်အုပ်ဆိုးတဲ့လူနဲ့မုတ်ဆိုးတဲ့လူအဲ့လောက်ကွာတယ်သိထားပါအလင်းကြီးပေါ်ထွန်းနေနော်အဲနောက်မှမအငယ်ဆက်ခွေထိုအခါမှစ၍ယေရှုကနောင်တရကြလောကောင်းကင်နိုင်ငံတော်တည်တည်လို့နေပြီဟောသောတရားကိုစဟောပြဟောစပြုတော်မူ၏တဲ့ယောဟန်လိုပဲယောဟန်ကလည်းနိုင်ငံတော်တည်လို့နေပြီနောင်တရကြလို့ပြောတယ်ခရစ်တော်ကလည်းဗါလဲဘောနေကဖြစ်ကြလို့ပြောသလားမပြောဘူးနိုင်ငံတော်တည်တော့မယ်သူအုပ်ချုပ်တော့မလဲ။ဩယောဟန်တော့အော်ခွင့်မရတော့ဒါပဲသူကဆက်ထောတာ။ယောဟန်မအော်တော့မှပဲသူကအော်တာ။နိုင်ငံတော်တည်လို့နေပြီလူတွေကို။နောက်တော့မှပြီးတော့နော်။တမန်တော်များခေါ်အငယ်ဆက်ရှိဂါလိလဲအိုင်နာမှာကြွတော်မူစဉ်တပေရီဟိုရီခေါ်ပေါ်သောရှေ့မုံနဲ့အန်ဒရူးငြေကိုနှစ်ယောက်တို့ဒီတငါဖြစ်၍အိုင်တွင်ပိုက်ကွန်ဖြန့်ချဒီကိုမြင်တော်မူလင်သူတို့တို့အားငါတော့တို့လိုက်ကြလို့တင်းတို့တွေလူကိုများသောတကားဖြစ်စေခြင်းကငါပြုတ်မေဟုအမင်းတော်ရှိလေတော့သူတို့တွေရချင်းပိုက်ကွန်ကိုစွန့်ပြစ်၍နောက်တော်တို့လိုက်ကြအခုခေတ်လူတွေနဲ့တော့တခြားစီပဲကျွန်တော်တို့ပိုက်ကွန်ကိုလည်းချပါဦးမို့လေထားပါဘေးရစီအောင်အိမ်မှာလည်းတော့ကြောင်းပြောလိုက်ဦးမယ်မိသားစုတွေကိုပြောကြလားသူတို့မပြောဘူးပိုက်ကွန်ချနေတော့ငါတော့လိုက်ခဲ့မင်းတို့ကိုငါမဖန်ခိုင်းတော့ဘာဖန်ခိုင်းမှလဲလူကိုဖန်ခိုင်းတော့မင်းလို့ပြောတဲ့အခါမှာတခါနဲ့သူတို့ချက်ချင်းလိုက်တာတိတ်တဘောကြတယ်အဲ့ဒါခဏလိုက်ခဲ့ဆိုရဲစာဘယ်လောက်ကြာသွားလဲတသက်လုံးဖြစ်သွားတာနော်ကျွန်တော်တို့လည်းဘယ်လောက်ကြာလိုက်ရမလဲခရစ်တော်ကိုကျွန်တော်တို့ကတော့တက်ကြွနေလုံးလိုက်တယ်အဲ့လိုမလုံးနဲ့တော့တသက်လုံးလိုက်ရမယ်တသက်လုံးလိုက်ရမယ်ပြီးတိတော့နော်နာအငယ်21ဖတ်ရအောင်သောမလွန်ပြန်လင်းအခြားသောငေကိုနှစ်ယောက်ဇေဘရီအီသားယာကုပ်နဲ့ယောဟန်တို့တွင်သူတို့အဘနဲ့အတူလေပေါ်မှာပိုက်ကွန်ပြေးနေတွေကိုမြင်၍ခေါ်တော်မူ၏ထိုသူတို့တွင်လည်းချက်ချင်းအဘနဲ့လေကိုစွန့်ပြစ်၍နောက်တော်သို့လိုက်ကြ၏အေးသူတို့လည်းတဘောကြတယ်ယာကုပ်နဲ့ယောဟန်ဘယ်သူပူကြည့်လဲယာကုပ်သူတို့ပိုက်ကွန်ပြေးနေတော့မှာဘာလုပ်တာလဲခေါ်တယ်သူတို့လိုက်သလားချက်ချင်းလိုက်တယ်သူတို့ကချမ်းသာတယ်ထင်တယ်နော်အဘနဲ့တူလှီပေါ်မှာပိုက်ကွန်နော်နာသူတို့နဗရမ
အငယ်23ယေရှုရဲ့တရားစရက်တို့၌ဆုံးမဩဝါဒပေးလျက်နိုင်ငံတော်နှင့်ရှင်သူဣဝင်ကလေးတရားကိုဟောလျက်လူတို့နှင့်နာယောဂမိမိတို့ကိုငိမ့်စေလျက်ဂါလိလဲပြည်တစ်လျှောက်လုံးကိုဒီတစာရီလှဲ့လေတော်မူ၏တဲ့ဘာတတင်းဟောတာလဲဘာဣဝင်လေးတရားဟောတာလဲနိုင်ငံတော်နဲ့ရှင်သောဧဝံဂေလိတရားအခုကျွန်တော်ဟောတဲ့စာကဘာလဲဂျေဇုတော်နဲ့ရှင်သောဧဝံဂေလိတရားတို့ဟောတာကနိုင်ငံတော်တည်မယ်ကျွန်တော်တို့ဟောတာကကောင်းကင်နိုင်ငံတက်မယ်ခြိဆောင်ခြင်းနဲ့မှာပါမယ်မတူဘူးတို့စာကတို့ဟောတာကနောင်တရကြလို့ဗတ္တဇံခံကြလို့နိုင်ငံတော်ထဲဝင်မယ်ကျွန်တော်တို့ဟောတာကတော့ဒုတိယမွေးဖွားကြခရစ်တော်၌အဲ့ဒါပဲနော်တို့ဟောတာကတော့ဘယ်သူတွေနဲ့ပဲဆိုင်တယ်လဲဧတရေလပျောက်လွင့်တဲ့ဣတိလလူတွေအခန်းကြီး30မှာပင်ပါလိုက်မယ်နော်။ပျောက်လွင့်တဲ့ဣတိလလူတွေစေမှာရှမာရိစေမှာမသွားနဲ့။တပါးမျိုးသားစေမှာမသွားနဲ့။ကျွန်တော်တို့ကတော့လူမျိုးတခံ။ကွာသလားအားလုံး။ကွာတယ်နော်။အဲ့ဓာရီခွဲကြမယ်။တမန်တရားပိုင်းခြားတယ်ဆိုအဲ့လိုခွဲကြမယ်။ကျွန်တော်တို့ဟောမှာတော့လူမျိုးတခံ။လူမျိုးအတွက်မဟုတ်အောင်။နော်။အဲ့ဒါမှာကာလီလေးတစ်လျှောက်လုံးသူဟောတယ်။နော်နော်ဘာမနိုင်ငံတော်နဲ့ရှင်သူရင်ဝီကလေးတွေမှာဆိုရင်ဘာလိုက်လာတာလဲအနာယောကမြင်းမီးကိုဘာလောက်လာလဲငင်းနိုင်ငံတော်ထဲမှာနေမကောင်းတယ်လို့ရှိရမလားမရှိရအောင်ကျွန်တော်တို့ကတော့ကြီးစိုးတော်နဲ့ရှင်သူရင်လေးတရားဟောတော်လဲယုံကြည်သူတိုင်းကြမ်းမာသလားမကြမ်းမာဘူးမကြမ်းမာတယ်လို့ယုံကြည်သူအဓုနဲ့ဒီနဲ့ရှိတယ်သူတို့ကြတော့နိုင်ငံတော်ဝင်မဲ့လူတွေကဘာဖြစ်ဖြစ်သွားတယ်ကြမ်းမာတယ်ဒီလောကမှာအဲ့ဒါကွာတယ်နော်အငယ်၂၄တရေတော်ဒီလေရှုရပြီ၌အနပြားကြော်စောဒီဖြစ်၍နဝင်တော်သူဝယ်ယူဆွဲတော်သူခြေလက်တည်တော်သူမဆတ်တော်အထိုးတို့ပြားပြားသောအနာယောဂါဆွဲ၍မကြမ်းမာသောသူရှိမြတ်တို့ကိုအထာတော်သို့ဆောင်ခဲ့ကြ၍သူတို့၏အနာယောဂါငြိမ့်စေတော်မူ၏တဲ့နော်ဒီမှာအနာယောဂါမကသေးဘူးနဝင်တာတွေနဝယ်ယူပြန်ဆွဲတဲ့ဥစ္စာတွေခြေလက်တည်တော်သူနော်အရေးပြာယောဂါရှိတဲ့သူတွေအကုန်လုံးကိုကျန်းမာစေတယ်။ဒါကြောင့်အခန်းကြီး17မှာတွေ့လိမ့်မယ်ခရစ်တော်ကယောဟန်နတန်တရားရှိလို့ကိုရောဟာကြွလာမဲ့သူလို့တခြားသောသူကိုမမျောရအောင်မလို့တဲ့ခရစ်တော်ဘယ်လိုပြောလဲအထာနဲ့ပြောလိုက်တယ်။မျက်စိကားသောသူတို့တွေမြင်ကြ၏နားသောသူတို့တွေကျန်းမာကြ၏နှူသောသူတို့တွေတန့်ရှင်းခြင်းသို့ရောက်ကြ၏နတ်ဆိုးများနှင့်ထုတ်ကြ၏ဒါဒင်းကောင်းကိုပြောကြကြ၏စည်ရင်သောသူတို့ငါကြောင့်စိတ်မပြတ်သောသူတွေမင်္ဂလာရှိတယ်လို့ပြောတယ်အဲ့လိုနဲ့နိုင်ငံတော်မှာဆိုရင်ခဏထောင်ကာလမှာလဲအနာယောဂါရှိမလားမရှိတော့ဘူးလူတက်တမ်းဘလောက်ရှိရလားမလဲတထောင်ထိရှိလာမယ်အဲ့ဒါကြောင့်နိုင်ငံတော်အခုမြတ်စွာဘုရားလိုရဲနားမလဲလို့အခုနိုင်ငံတော်ရှိပြီတည်ပြီဘာပဲရောမလဲမတည်သေးဘူးကောင်းကင်မှာလည်းမဟုတ်ဘူးနိုင်ငံတော်ကောင်းကင်မှာတည်မှာမဟုတ်ဘူးငါကနိုင်ငံတော်ကောင်းကင်မှာတော့တစ်ချိန်လုံးဖြစ်နေတာပဲမြေကြီးပေါ်နဲ့ပတ်သက်တာကဲနားနောက်ဆုံး25ဂါလိလဲပြည်ကဒကပိုလီပီဒေကာပိုလီပီဒေကာပိုလီဆိုတာပါလေပိုလီဆိုတာကျွန်တော်တို့ကျွန်တော်ကပိုလီမှနေတယ်လေဘယ်ပိုလီမှလဲအင်ဒီယနာပိုလီမှအင်ဒီယနာပိုလီပဲကျွန်တော်ဒီနေရာအဲ့ဒါဒေကာဆိုတာက30ဂရိစကားဒေကာဆိုတာ30အဲဒေကာပိုလီဆိုတာက30မြို့ကိုပြောတာပြီးယေရုရှလင်မြို့မှာစတော့ယူဒာပြီးယောဒန်မြစ်တစ်ခွက်ကမ်းမှာလာတော့လူအများတို့ဒီနောက်တော်တို့လိုက်ကြ၏။နေရာတကာကနေခရစ်တော်နောက်ကိုဘာလုပ်ကြလဲ။လိုက်ကြတယ်။နောက်လိုက်ကြတယ်။ကျွန်တော်လည်းနေရာတကာနေလာကြမယ်နော်။ကျွန်တော်တို့ခရစ်တော်ထံဖယားခင်ထံလာရင်ဘာနဲ့လာရမလဲ။ဘယ်လိုလာရမလဲ။နောင်တရခြင်းအပြစ်ဖွင့်ချပြခြင်းနဲ့။ဟောမဟုတ်ရင်တော့ဘာရှိလဲ။ခြေရင်းနာမှာဘာရှိနေလဲ။ပစိမ်။နောက်ဘာရှိသေးလဲ။စကောအကုန်လေးပြလိုက်မနော်ကောင်းပြီနော်နောက်ပါမကျွန်တော်တို့ခရစ်တော်ဟာဆိုရင်ခရစ်တော်ရှိတဲ့နေရာတိုင်းမှာအလင်းရှိသလားရှိတယ်ဘယ်ဘယ်ခရိုင်မှာလဲအဲ့ဒီအလင်းပေါ်လာနာသရီခရိုင်နဲ့ဇဗလုန်ခရိုင်မှာအဲ့ဒါဘယ်နားမှာရှိလဲယေရုရှလင်မြို့နားမှာလားမဟုတ်ဂါလိလဲအိုင်နားမှာဂျော်နမစ်တစ်ဖက်မှာနော်အဲ့ဒါမှာတခါတည်းနဲ့ခရစ်တော်ကနိုင်ငံတော်နဲ့ရှင်သောဣဝင်လေးတရားဟောတာလားကြီးစွာသောနဲ့ရှင်သောဣဝင်လေးတရားဟောတာနိုင်ငံတော်နဲ့ရှင်သောဣဝင်ကြီးလေးတရားဟာဘာအရေးချင်းဘာရှိရမလဲနောင်တရရမယ်ဟုတ်ပြီအဲ့လောက်နဲ့ပဲဆုံးသက်ရ